မင်္ဂလာခနေ့ကျွန်တော် Photoshop CC ကိုအသုံးပြုပြီးတော့ logo တစ်ခုပြုလုပ်တဲ့သင်ခန်းစာလေးကိုလေ့လာကြည့်အောင်အခုကျွန်တော်ဒီသင်ခန်းစာလေးကိုစံသစ်တစ်စိမ်းရိုင်းနဲ့ကွန်ပျူတာစပန်ထိုးကနေပြီးတော့စီစဉ်တင်ဆက်ပါတယ်အဲ့တော့ Facebook page မှာတော့ဒါစံသစ်ကြော်ညာတစ်စိမ်းရိုင်းFacebook page နာမည်မှာတော့စံသစ်ကြော်ညာတစ်စိမ်းရိုင်းနဲ့ကွန်ပျူတာစက်ကြီးပန်းတို့လုပ်ငန်းဖြစ်ပါတယ်လုပ်ငန်းနဲ့ပတ်သက်လို့တစ်စိမ်းရိုင်းချင်တာနဲ့ပတ်သက်လို့ကွန်ပျူတာစပန်ထိုးတာနဲ့ပတ်သက်လို့သင်တန်းတက်ခြင်းအလုပ်အနှံ့ခြင်းများကိုပြုလုပ်နိုင်ပါတယ်ဟုတ်ပြီကျွန်တော်သင်ခန်းစာလေးလေ့လာကြည့်ကြစို့ကျွန်တော် guideline လေးနှစ်ချောင်းပေတံပေါ်ကနေ guideline လေးတစ်ချောင်းဆွဲလိုက်တယ်အဲ့ဒီအတိုင်းပဲ downlight guideline လေးတစ်ချောင်းကျွန်တော်ရေးဆွဲလိုက်ပါတယ်အဲ့လိုရေးဆွဲပြီးတော့ rectangle 2ကိုအသုံးပြုလိုပါတယ် rectangle 2နဲ့ရေးဆွဲတဲ့အခါမှာအရောင်တွေမပါဝင်အောင်လို့ပတ်ဆိုတာကိုရွေးထားလိုက်မယ်ဆွဲချလိုက်မယ်ဟောဒီပုံစံလေးဆက်လက်ပြီးတော့သူ့ကို click နှိပ်လိုက်တယ် click နှိပ်လိုက်တဲ့အခါမှာတောက်အလုံးလေးတွေပေါ်လာတယ်ဒီလုံးလေးကိုဆွဲပြီးတော့ဟောလို့ရွှေ့လိုက်တယ်ဘာလုပ်လိုက်တာလဲဆိုတော့ဒီတောင်လေးတွေလုံးပလိုက်တယ်ဆက်ပြီးတော့ကျွန်တော်ဟောဒီအမှတ်ကလေးကို guideline လေးနဲ့မှတ်ထားလိုက်မယ်ပေတံပေါ်ကနေဆွဲချပြီးသူနဲ့ကွက်တိနော်ဒီလိုလေးမှတ်လိုက်မယ်နောက်တစ်ခါ down လိုက်ပေတံပေါ်ကနေပြီးတော့လေ guideline လေးတစ်ချောင်းရေးဆွဲပြီးမှတ်လိုက်ပါတယ်ဟုတ်ပြီအဲ့လိုရေးဆွဲပြီးမှတ်တဲ့အခါမှာသူ့ကို copy အပွားတစ်ခုပွားလို့တယ် control ရဲ့ alt ရဲ့ t ရဲ့ကိုနှိပ်မယ်ခုနမှတ်ထားတဲ့ဒီအမှတ်ကလေးပေါ်မှာဟောဒီအမှတ်ကလေးစန္ဒအမှတ်ကလေးကိုဒီဘက်ကိုရွှေ့မှတ်လိုက်တယ်ဒီနေရာလေးရွှေ့လိုက်တယ်ကဲရွှေ့ပြီးတော့လှည့်တယ်ဗျာ shift ကိုဖိပြီးတော့လှည့်ပါမယ်ရှေ့ဖိပြီးလဲခြင်းအဖြစ်90 degree တန်းပြီးတော့ကျွန်တော်ရောက်သွားပြီပြီးရင်သူ့ကိုဒီစဝိုင်းလေးအဝိုင်းပုံသဏ္ဍာန်လေးညီးနေအောင်ထပ်ပြီဒီလိုလေးဖြစ်ခြင်းလေသူတို့နှစ်ခုလုံးကိုအယောင်ဖြစ်မယ်select မှလိုက်တယ် path selection 2နဲ့right click make selection okay layer box ကိုဖွင့်ထားလိုက်မယ်အရောင်လေး layer တစ်ခုခေါ်ပြီးတော့အရောင်လေးဖြည့်လိုက်မယ်ဒါအရောင်တစ်ခုကိုဖြည့်လိုက်ပါမယ် order best space selection ပြန်ဖြုတ်မယ် control နဲ့ D နဲ့ကိုနှိပ်မယ်ဟုတ်ပြီဒီပုံစံလေးကျွန်တော်ရပြီဒီနေရာမှာမှတ်ခဲ့တဲ့ guideline လေးတွေကိုပြန်ပြီးတော့သိမ်းဆည်းလို့တယ်သူလေးကိုပြန်ပြီးလှည့်မယ် control D ဘယ်လိုလှည့်မလဲ shift ကိုဖိပြီးတော့လှည့်မယ်45 degree ရရှိခြင်းနဲ့ဟောဒီလေဘဟိုဒီမှာလာထားမယ်ဒီကိုတဲတဲ့ရွှေ့လိုက်ကဲနောက်စဝိုင်းတစ်ဝိုင်းလိုချင်တဲ့ ellipse 2ကိုရွေးတယ် shift ကိုဖိပြီးတော့ဝိုင်းဝိုင်းလေးဆွဲတာပေါ့
ပြီးရင် control D နှိပ်ပြီးတော့ဒီအလဲကွက်တိကြအောင်ပြုလုပ်ပေးပါဆက်ပြီးတော့အမှန်ချစ်အရောင်လေးဖြည့်ခြင်းနဲ့ right click make selection ဒီ layer ထဲမှာပဲအရောင်ဖြည့်လိုက်မယ် order best page selection ပြန်ဖြုတ်တယ် control နဲ့ T နဲ့အဲ့ဒါလေးပြန်လှည့်မယ် control D shift ကိုဖိပြီးတော့လှည့်ပါ45 degree ဒါလေးကိုဒီနားမှာထားလိုက်တယ်ဟုတ်ပြီဆက်ပြီးတော့သူ့ကို control order D ကိုနှိပ်ခြင်းအပြင် copy ထွက်လာမယ်အလဲမကလေးကို hori guideline ရဲ့အလဲဗဟိုကိုထောက်လိုက်တယ် right click flip horizontal ဒီလိုလေးလှည့်လိုက်ကဲသူတို့ layer နှစ်ခုကိုပြန်ပေါင်းတယ် select မှတ်ပြီးတော့ control E control order T သူ့ရဲ့ element hori guideline ကိုဒီမှာလာထောက်တယ်ဒီမှာလာပြီးတော့ထောက်လိုက်တယ် right click flip vertical hori ပုံစံလေးယူလိုက်ပါလေကဲသူတို့နှစ်ခုလေးရပေါင်းမယ် control E ပြန်လှည့်မယ် control D shift ကိုဖိပြီးတော့လှည့်ပါဒီလိုအနေထားလေးပြန်ရချင်တယ်ဒီအဆင့်ကိုရောက်သွားတဲ့နောက်မှာတော့အရောင်လေးတွေပြန်ဖြည့်ခြင်းလေဘယ်တူကိုသုံးမလဲကျွန်တော်ဒီတဲက paint bucket 2မှာလိုချင်တဲ့အရောင်လေးတွေဒါရွေးချယ်လိုက်မယ်ကျွန်တော်လိမ္မော်ရောင်လေးရွေးလိုက်မယ်ဟောဒီပေါ်မှာအရောင်ဖြည့်မှာကလစ်နေလိုက်တယ်ပြီးရင်နောက်တစ်ရောင်ဒီဘက်ကိုနှိပ်လိုက်တယ်ဒါတော့ဘာရဲ့မဟုတ်ပါဘူးနောက်ထပ်တစ်ရောင်ဟောလို့လေပြီးဒီနားလေးကိုအနဲ့ရောင်လေးကိုဒါပေါ်ဝစ်စုံလေးနဲ့လဲလိုက်မယ်ဒါ logo ပုံစံလေးပေါက်သွားအောင်ဟုတ်ပြီပတ် document to can rectangle 2လေးယူလိုက်မယ်အဲ့ဒီစဝိုင်းလေးကိုကျွန်တော်မလိုတော့ဘူးသူ့ကိုဖြတ်မယ်လာဆိုတူလေးနဲ့ဒီလိုလေးကွန်းလိုက်တယ် mouse ကိုဖိဆွဲပြီးတော့ဟောဒီကောင်လေးကိုဖြတ်လိုက်မယ် delete ဒီနေရာလေးကိုလိုချင်တဲ့ပုံစံဖော်ဖို့အတွက် rectangle 2လေးယူလိုက်တယ်ပန်2လေးရွေးပါတယ် control လေးဖိပြီးတော့အဲ့အမှတ်ကလေးကိုအောက်ကိုရွှေ့ခြင်းတယ်ဒီဘက်တောင်းမှတ်ကလေးအဲ့လိုဆွဲရွှေ့ပြီးတော့သူ့ကိုဟောဒီပုံလေးနဲ့ရင်းပြိုင်လေးလိုချင်တာကဲဒီပုံစံလေးဖော်ပြီးရင်သူ့ကို copy ပွားမယ် control order D အလဲမကလေးကိုဒီဘက်ကိုရွှေ့တယ် right click flip horizontal
သူတို့နှစ်ယောက်ကို selection ပြောင်းမယ်layer တစ်ခုကျွန်တော်ခေါ်မယ်ဗျအနက်ရောင်လေးဖြည့်ခြင်းနဲ့ order best space ဒီလိုလေးရခြင်းတယ်ကဲဆက်ပြီးတော့ shift ကိုဖိပြီးတော့ student လေးသူ့ကိုလဲမယ် shift ကိုဖိပြီးတော့လဲဒီပုံစံလေးရခြင်းတယ်ပြီးရင် control T order ဖိပြီးတော့အထက်နဲ့အောက်နဲ့ကိုဒီလိုလေးချုပ်မယ်ဒီဘက်ကိုလာမယ် order ဖိပြီးတော့ဆွဲဆန်းလိုက်မယ် okay ကြိုက်ပြီအောက်နဲ့လည်းလျှော့လိုက်မယ်ပြီးရင် selection ပြောင်းမယ် right click make selection okay layer ခုမှာအနက်ရောင်လေးဖြည့်မယ် order best space သူကဒီမှာတစ်ထပ်တည်းရောနေတော့ကျွန်တော်သူ့ကို stroke ထည့်မယ်ဟို layer 2ကို double click နှိပ်ပါ layer style box ပေါ်လာတဲ့ခါမှာ stroke ကိုရွေးမယ် side ကိုနည်းနည်းတော့ဆွဲချဲလိုက်အပြင်ဘက်ကိုချက်မယ် position မှာ outside ရွေးဒီလိုအနေထားလေးပေါ့ control D နှိပ်ပြီးတော့နည်းနည်းထပ်ပြီးတော့အောက်ဘက်ကို side ပေးလိုက်အောင်မယ်ဒီပုံစံလေးပေါ့ guideline နေပြန်ရှင်းလိုက်မယ် view တွေက clear guys ဟောဒီပုံစံလေးရချင်ပါတယ်